အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာဝဲနက်ဝက်ထရိနင်းဆလူချင်းဆန္ဒမှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးပါခင်ဗျာကျွန်တော်ဒီနေ့ lesson 5.7 Microsoft Word lesson ရဲ့ assignment နဲ့ โอเคกูส่วนใหญ่จะเรานมูนาปုံสันวอร์ไฟล์ตะคู่ภွင့်น่ะแหละกูส่วนใหญ่จะเราสแลปหมัดไล่มั้ยสแลปแผ่มั้ยบ่เปียแผ่ไล่เลยบ่ถ้าอย่างงั้นบ่รู้เลยอ่ะแผ่ลงยาเลยบ่ตัวนี้น่ะกูส่วนใหญ่ดีจีดีวอร์ไฟล์ของเราแผ่ลงยาเลยบ่เนาะဒီมาอาจารย์ญาติเราแผ่ลงยาเลยบ่สรุปดีวอร์ไฟล์เนี่ยมาเยี้ยจี้ได้สารสารนี่ရှိတယ်ဆိုရင်ကျွန်တော်ก็บาบาแล้วบ่เนาะเยี้ยจี้ได้สารนี่ရှိနေတယ်ဆိုရင်ကျွန
လိုက်မယ်ဆိုရင်ကျွန်တော်တို့ကအဲ PDF file ကနောက်တစ်ခါထပ်ပြီးတော့ဟိုဒီနေ့ရေးထားရပါတော့ဒီနေ့ရေးထားတဲ့စာတွေကိုနောက်နေ့ထပ်ပြီးတော့ရေးဖို့ကြံသေးတယ်စာတွေမပြီးသေးဘူးဆိုရင်ကျွန်တော် PDF file ပြောင်းလို့မရဘူးဟိုပြောင်းနေနေဘူးเนาะပြီးတော့နောက်တစ်ခုကျွန်တော်တို့ဒီကိုယ့်ရဲ့စာတွေကိုလည်းသူများတွေကိုမပြင်ကျင်တဲ့ခါမှာကျွန်တော် Word file ထဲမှာနေမယ်ကျွန်တော်ရဲ့ဒီစာတွေကိုပြင်လို့မရအောင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့အောင်ကျွန်တော်တင်ပြပြအောင်ဖြစ်ပါတယ်အဲ့တော့အခုလက်ရှိနေရတာစာတွေကိုကျွန်တော်တို့မလုပ်လို့ရတယ်ဆိုရင်ပြင်လို့ရတယ်ဟုတ်ပြီနော်ပြင်လို့ရနေတယ်စိတ်ကြိုက်ဖြတ်လို့ရနေတယ်စိတ်ကြိုက်လုပ်လို့ရတယ်ဟုတ်ပြီနော်ကျွန်တော်ဒါ control set နဲ့ပြန်နေတာဆိုရင်ပြင်လို့ဒီတရားစာတွေကိုကျွန်တော်တို့ကြည့်လို့ပဲရမယ်ဖတ်လို့မရအောင်ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ဟောဒီမှာ file တက်ထဲကိုသွားပါပြီးရင် permission နဲ့ကိုသွားပါပြီးရင် restrict edition နဲ့ကိုသွား restrict ဆိုတာကျွန်တော်တို့ဒီတန်းတတာပေါ့နော်ပိတ်တာပေါ့ပြီးရင်ကျွန်တော်တို့ဒီမှာ sorry sorry ပြီးရင်ကျွန်တော်တို့ဒီဘက်က allowance ဆိုတာလေးကိုနှိပ်လိုက်ပါအဲမှာ everyone ကိုအမှန်ကျအွန်လိုက်ပါပြီးရင်ဒီမှာ yes start a frozen production ဆိုတာလေးရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါ password လာတော့မှနေမယ်အဲမှာ password ထည့်ပါကိုယ့်ရဲ့ personal password ထည့်ပါပြီးရင် okay ပေးလိုက်ပါ okay ဒါဆိုရင်ကျွန်တော်တို့ဒါဆိုရင်ဒီ file လေးကိုကျွန်တော်တို့ select မှတ်တယ်ဖြတ်တယ်ဖြတ်လို့မရတော့เนาะ right click နှိပ်တယ်ကျွန်တော်တို့ဖြတ်လို့မရတော့ဘာမှလုပ်လို့မရဘူး cap လုပ်လို့မရတော့ copy ပဲလုပ်လို့ရမှာဟုတ်ပြီเนาะဆိုတော့ okay ပိတ်မယ် save လိုက်မယ်အဲ့ဒါဒီ file ကိုကျွန်တော်တို့ပြင်လို့မရတော့ဘူးเนาะဒီ state စာတွေကိုကျွန်တော်တို့ဖတ်လို့ပဲရမယ်เนาะအဲ့တော့ okay အဲ့တော့ကျွန်တော်ပြန်ပြီးတော့ဒီဟာတွေကိုပြန်ပြီးပြင်ကျင်တယ်ပေါ့ပြန်ပြီးတော့ဒီထဲမှာစာပြန်ရေးကျင်တယ်ဆိုရင်ကျွန်တော်ဘယ်လိုပြန်လုပ်မလဲဆိုရင်ခုနကလည်းပဲ file တက်တယ်ကိုကျွန်တော်လည်းပါပြီးရင် permission နဲ့ကိုသွားလိုက် restrict edition ကိုနှိပ်လိုက်ပါပြီးရင်ဒီမှာ stored production ကိုနှိပ်လိုက်ပါဒီနေရာမှာ password သိမှရမယ်เนาะ password မှားရင်မရဘူးကျွန်တော် password အမှားတစ်ခုရလိုက်မယ် okay ပေးလိုက်မယ်ရလားဆိုရင်မရဘူးเนาะအဲ့တော့ password အမှန်တိုင်းမှာပြန်လို့ရမယ် okay ဒါဆိုရင်ခုချိန်မှာ right click cap လုပ်လိုက်မယ်ပြန်လို့ရအောင်ပါဆိုတော့ခုနကဆိုရင် cap ဆိုတဲ့နေရာလေးကမှိန်နေတယ်เนาะ cap ဆိုတဲ့နေရာလေးမှိန်နေတယ်အဲ့တော့ဒါဒီကျွန်တော်ရဲ့ PDF file မှာပြောင်းဝင်တဲ့ Word file နဲ့ပါရင်ကျွန်တော်ရဲ့စာတွေကိုပြန်လို့မရအောင်လုပ်တဲ့နေရာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ရဲ့သင်ခန်းစာကိုအဆုံးထိကြည့်ရှုပေးလို့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့သင်ခန်းစာတွေကိုသဘောကျတယ်ဆိုရင်ကျွန်တော်ရဲ့ page တွေကို like and share လုပ်ပေးဖို့တောင်းဆိုပါရခင်ဗျာအားလုံးကျေးဇူးတင်ပါတယ်เนาะ